Idea Story Knowledge and Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ခုပြောပြမယ့်အကြောင်းအရာလေးကတော့ Omega 3 Omega 6 Omega 9နဲ့သူတို့ရဲ့ကွာခြားချက်တွေသူတို့ရဲ့အကျိုးကျေးဇူးတွေနဲ့သိရှိရမယ့်အရာတွေအားလုံးကိုပြောပြပေးသွားမှာပဲဖြစ်ပါတယ် Omega 3 9 fatty acids ဆိုတာပါလေ Omega 3 9 fatty acids တွေကကျွန်တော်ရဲ့ခန္ဓာကိုယ်နဲ့ကျွန်တော်ရဲ့အစာအစာတွေနဲ့အဆီရဲ့တည်ဆောက်မှုတုံးတွေပဲဖြစ်ပါတယ်ကျွန်တော်တို့စားတဲ့အစားအစာတွေကနေဒီအဲ့ဒီအဆီတွေပါရှိခဲ့မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့ acid တက်အဖြစ်တော့ကွဲသွားတဲ့အတွက်ကြောင့်မို့သူတို့ကိုဆွတ်ယူနိုင်မှာပဲဖြစ်ပါတယ် fatty acid အမျိုးအစားသုံးမျိုးရှိပါတယ်ဒီပြီးသားဖြစ်မှာပါ omega 3 omega 6နဲ့ omega 9တော့ပဲဖြစ်ပါတယ် omega 3နဲ့ omega 6 fatty acid တွေကတော့ polyunsaturated fat တွေပဲဖြစ်ပါတယ် omega 9 fatty acid ကတော့ monounsaturated fat ပဲဖြစ်ပါတယ်ဒီ omega 3 alpha linolenic acid ANA နဲ့ omega 6 linolenic acid ANA တွေကမရှိမဖြစ်လိုအပ်ပါတယ်မရှိမဖြစ်လိုအပ်တဲ့ fatty acid နှစ်မျိုးဖြစ်ပါတယ်ဆိုလိုတာကကျွန်တော်တို့ခန္ဓာကိုယ်ကသူတို့ကိုမထုတ်လုပ်နိုင်တဲ့အတွက်ကြောင့်မို့ဒီ omega 3 omega 6တွေကိုအစားအစာတွေအနေနဲ့ကျွန်တော်တို့ရယူနိုင်မှာပဲဖြစ်ပါတယ် omega 9 olenic acid ကတော့မရှိမဖြစ်လိုအပ်သလိုဒီ omega 9ကိုတော့ခန္ဓာကိုယ်အနေနဲ့ထုတ်လုပ်နိုင်ပါတယ်နောက်တစ်ခုကအစာအစာတွေအနေနဲ့ကျွန်တော်တို့ရရှိနိုင်ပါတယ်ဒီ mono နဲ့ polyunsaturated fat အားလုံးကတော့တင့်လျော်တဲ့ခန္ဓာကိုယ်လှုပ်ဆောင်မှုတွေမှာအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေတာပဲဖြစ်ပါတယ်ဒီလှုပ်ဆောင်ချက်အမျိုးမျိုးကိုလှုပ်ဆောင်ရန်နဲ့ကျန်းမာရေးကိုထိန်းသိမ်းဖို့ဒီခန္ဓာကိုယ်အတွက် omega 3 fatty acid သုံးမျိုးစလုံးလိုအပ်မှာပဲဖြစ်ပါတယ် omega 3 9 fatty acid ရဲ့အကျိုးကျေးဇူးတွေကကျွန်တော်ဘာတွေဖြစ်မလဲပထမဆုံးတစ်ချက်အနေနဲ့ကတော့ omega 3 fatty acid အကြောင်းကိုကျွန်တော်အရင်ပြောပြမှာပဲဖြစ်ပါတယ်ကျွန်တော်ဘေးကနေမှ omega 3 fatty acid တွေကိုရရှိနိုင်မလဲဘလို့အကျိုးကျေးဇူးတွေရှိလာမလဲဆိုတာကိုကျွန်တော်ခုပြောပြပေးမှာဖြစ်ပါတယ် omega 3 fatty acid fatty acid အကြောင်းပြောလိုက်တဲ့အခါမှာ omega 3ကအာရုံစိုက်မှုအများဆုံးပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ omega 3ကခန္ဓာကိုယ်မှာရဲပါတဲ့အခန်းကဏ္ဍမှာပါဝင်နေပြီးတော့တချို့လူတွေအတွက် omega 3လုံလောက်စွာများရှိခြင်းကြောင့်လည်းဖြစ်ပါတယ် omega 3 fatty acid အမျိုးအစားအနေနဲ့ထပ်ခွဲထားတာကတော့၃မျိုးရှိပါတယ် omega 3 fatty acid အမျိုးအစားအုပ်စုဝင်ထဲမှာတော့ ANA EPA နဲ့ DHA ဆိုပြီးတော့၃မျိုးရှိပါတယ် omega 3 fatty acid ထဲမှာရှိတဲ့ ANA ကိုကျွန်တော်ဒီပေးစီစေပေးပီးဆက်စီရနဲ့ရရှိနိုင်ပါတယ် EPA နဲ့ DHA ကိုတော့ငါပင်လယ်ဇာနဲ့ရေညှိတွေအနေနဲ့ရရှိနိုင်တာပဲဖြစ်ပါတယ်ကျွန်တော်ပင်လယ်ဇာဆိုတာကဒီကမာကောင်တူနာစာရင်ဆယ်မွန်ငါတတငါကွန်းချက်အဲ့ဒီငါးတွေကိုဆိုလိုတာပဲဖြစ်ပါတယ်နောက်တစ်ခုက ANA မရှိမဖြစ်လိုအပ်တဲ့ omega 3 fatty acid ဖြစ်ပြီးတော့ကျွန်တော်အစားအသောက်တွေအနေနဲ့သင့်ရရှိရမှာပဲဖြစ်ပါတယ် ANA ပမာဏအနည်းငယ်ဟာခန္ဓာကိုယ်တွင်းရှိ EPA နဲ့ DHA ဖြစ်တော့ပြောင်းလဲနိုင်ပါတယ် EPA နဲ့ DHA ကအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့လူသားတွေအနေနဲ့ EPA နဲ့ DHA ကြွေဝါးတဲ့အစားအစာတွေဖြည့်စွက်စာတွေကိုဓာတ်ရိုက်စားသုံးဖို့ရွေးချယ်လာကြတာပဲဖြစ်ပါတယ် omega 3 fatty acid ရဲ့အကျိုးကျေးဇူးတွေကတော့အောက်ပိုင်းတိုင်းပဲဖြစ်ပါတယ်နှလုံးသွေးကြောကျန်းမာရေးဖြစ်ပါတယ် triglyceride မြမာကျင်းဟာနှလုံးရောဂါအတွက်အန္တရာယ်ဖြစ်စေတဲ့အချက်ဖြစ်ပြီးတော့တပတ်လည်ရင်စီများတဲ့ငါးနှစ်ကြိမ်စားခြင်းနောက်တစ်ခုက EPA DHA ဖြည့်စွက်စာတောက်သုံးသူတွေမှာ triglyceride ပမာဏနေပါကြောင်းဆိုထားပါတယ်အဲ့ဒါကနှလုံးဖောက်ခြင်းလက်ဖြတ်ခြင်းပုံစံမျိုးနှလုံးသွေးကြောဆိုင်ရာပြဿနာတွေကိုချော့ချပေးတယ်လို့လည်းဆိုထားပါတယ်အဲ့ဒီပြင်သွေးကြေးခြင်းကိုချော့ချရန်အတွက် EPA နဲ့ DHA ကတဖန်တလန်းကနေလည်းကူညီပေးပါတယ် EPA DHA ဖြစ်စစာတွေကနှလုံးကျန်းမာရေးအတွက်တခြားသောနည်းနဲ့လည်းအထောက်အကူပြုနိုင်ပါတယ်ကျွန်တော်တို့ 1/1 မှာရှိတဲ့အစီပိုတွေဟာနှလုံးရောဂါအတွက်အန္တရာယ်ဖြစ်စေတဲ့အချက်ဖြစ်ပြီးတော့နေကျင်ခံပုံစံမျိုးတခြားသောကျန်းမာရေးညထိုင်မှုပုံစံနဲ့ပေါင်းစပ်လိုက်တဲ့အခါမှာတော့ EPA နဲ့ DHA ကအစီပိုတွေကိုချော့ချနိုင်တယ်လို့လည်းဆိုထားပြန်ပါသေးတယ်အုံနောက်ဖွင့်ပြောမှုနဲ့လှုပ်ဆောင်မှုမှာလည်းအရေးပါပါတယ် omega 3 fatty acid အထူးသဖြင့် omega 3 fatty acid ထဲမှာပါတဲ့ဒီ DHA ရောအုံနှောက်ဖင်ပြောမှုအတွက်အရေးကြီးပါတယ်ကျွန်တော်တို့ကိုယ်ဝင်ဆောင်သေးတွေမှာကိုယ်ဝင်တတိယ3လပတ်အတွင်းမှာ DHA ရသရေသားတ िश्यू တွေအုံနှောက်နဲ့မြင်လာအတွက်အလင်းမြန်စွာဖြစ်ပေါ်ဖြစ်ထွန်းလာတာပဲဖြစ်ပါတယ်သရေသားနဲ့မွေးကင်းဆကလေးတွေရဲ့အုံနှောက်မှာ DHA လုံလောက်စွာစားသုံးခြင်းဟာဟော်မုန်ကောင်းမွန်တဲ့မျက်ညာစွမ်းရည်ကိုပန်းဆိုင်နိုင်တယ်လို့လည်းဆိုထားပါတယ်ရလာမှုတွေရကတော့ကိုဝင်ဆောင်စဉ်အတွင်းမှာဒီရှိဖြည့်စွက်စာတွေကိုတောက်သုံးတော်မိခင်တွေရဲ့ရှင်သွင်းငွေတွေဟာအုံနောက်မှညံနဲ့ပြဒနာဖြည့်ရှင်းနိုင်စွမ်းတွေကိုလည်းပုံမကောင်းမွန်နေလို့ဆိုထားပါတယ်အမျိုးသားကျန်းမာရေး institution ရဲ့အဆိုအရကတော့ကိုဝင်ဆောင်အမျိုးသမီးတွေမှာတပတ်လည်ရင် EPA ဒီရှိကျော်ရတဲ့ငါ
အစီများတဲ့ငါရှစ်အောင်စကနေစနစ်အောင်စစားသုံးရန်လည်းအကြံပြုထားပါတယ်နောက်တစ်ခုတတိထားမှာတော့ကျွန်တော်အစီများတဲ့ငါတွေစားသုံးတဲ့အခါမှာဒီ NA ရှိတဲ့ majority တွေပါဝင်နေနိုင်ကိုလည်းတတိထားမှာပဲဖြစ်ပါတယ်ကျွန်တော်စားသုံးတဲ့အခါမှာ majority နဲတဲ့ငါမျိုးစားတွေကိုစားသုံးရမှာဖြစ်ပါတယ် omega 3 fatty acid ကတတတာအတွက်မျက်ညာချုံရခြင်းဆိုင်ရာတွေရနေတဲ့ကာကွယ်ပေးနိုင်ပါသေးတယ်အစီများတဲ့ငါစားသုံးမှုတွေနောက်ကွာ EPA ရေကျွေးွားတဲ့အစားအစာတွေစားသုံးမှုတွေအားလည်းအရွေးရောက်ပြီးသည့်အချိန်အုံနောက်လောက်ဆောင်မှုပုံမှန်ကောင်းမှုစဉ်ရန်လည်းများစွာလုံဆောင်ပေးနိုင်တာပဲဖြစ်ပါတယ်။စိတ်ကျန်းမာရေကိုလည်းကောင်းမှုစဉ်နိုင်ပါတယ်။စိတ်ကြယောဂစိတ်ကြွယောဂပါဝင်စိတ်ကျန်းမာရေးဆိုင်ရာပြဿနာများစွာအတွက် EPA နဲ့ DHA ရဲ့ကောင်းကျိုးတွေများစွာရှိပါတယ်။ဒီ EPA DHA ရော Omega 3ရဲ့ရောင်ရမ်းမှုကိုစန့်ကျင်တဲ့အာနိသင်ဖြစ်တဲ့အတွက်ကြောင့်မို့ဒီဆေးမြေးပါးတွေပေါ်မှာရှိတဲ့အဆီဒက်တွေရဲ့တရားမှုတွေကိုပုံမကောင်းမှန်စေတဲ့အတွက်ကြောင့်မို့အဲ့ဒီယောဂါတွေကိုလည်းတက်တာကောင်းမှန်စေပြီးတော့စိတ်ဓာတ်မရေကိုပိုပြီးကောင်းမှန်စေမှာပဲဖြစ်ပါတယ်။ Any inflammatory လို့ခေါ်တဲ့ရောင်ရမ်းမှုကိုလည်းတက်တာစေနိုင်ပါတယ်။ Omega 3 fatty acid ဟာရောင်ရမ်းမှုကိုစန့်ကျင်ပေးတယ်လို့လည်းပြောဆိုထားပါတယ်။နှလုံးယောဂအန်ဇိုင်းမားနဲ့တခြားသောစိတ်ပိုင်းဆိုင်ရာယောဂတွေအပြင်အဆင့်မြင့်ရောင်ရမ်းခြင်းပုံစံမျိုးအခြေအနေတွေကိုလည်းတက်တာရရစေပါတယ်။ပန်းနာရင်ကျပ်ယောဂကိုလည်းကာကွယ်ပေးနိုင်ပါတယ်။ EPA နဲ့ DHA ဖြည့်စွက်ဆေးတွေအောင်ပန်းနာရင်ကျပ်ယောဂရှိသူတွေအတွက်ပန်းနာရင်ကျပ်ယောဂကိုအတန်အသင့်တက်တာရရစေမှာပဲဖြစ်ပါတယ်။အဲ့ဒီပြင်ဒီ EPA DHA ပမာဏလုံလောက်စွာစားသုံးတဲ့သူတွေအနေနဲ့ပန်းနာရင်ကျပ်ယောဂဖြစ်ပွားနိုင်ခြေကိုလည်းကာကွယ်ပေးနိုင်မှာပဲဖြစ်ပါတယ်။Omega 3 fatty acid ကိုအကျဉ်းချုပ်ပြောပြမယ်ဆိုလို့ရှိရင်เนาะ Omega 3 fatty acid မှာအဓိကမျိုးစားသုံးမျိုးပါဝင်ပါတယ်။ ANA, EPA, DHA ပဲဖြစ်ပါတယ်။ ANA ကိုတော့ပေးစီစေ၊ပေးပိဆက်စေ၊အပင်အစီတွေကနေအခြေခံပြီးရရှိနိုင်မှာပဲဖြစ်ပါတယ်။ EPA နဲ့ DHA ကတော့အစီများတဲ့ငါ၊ပင်လယ်စာ၊ရင်ညစ်တွေကနေရရှိနိုင်မှာပဲဖြစ်ပါတယ်။ Omega 3 fatty acid ရဲ့အကျိုးကျေးဇူးတွေကတော့ဒီကျွန်တော်တို့နှလုံးကျန်းမာရေးအတွက်ကောင်းမွန်စေတယ်။အုံနောက်ဖွံ့ဖြိုးမှုတွေမှုတွေလည်းကောင်းမှုစေတယ်စိတ်ဓာတ်မရေးကိုလည်းကောင်းမှုစေတယ်နောက်တစ်ခုကအစိမ့်မြောင်ရမ်းခြင်းကိုလည်းတက်တာရရစေတယ်ပန်းနိုင်ရင်ကျယောဂါကိုလည်းကာကွယ်ပေးနိုင်မှာပဲဖြစ်ပါတယ် Omega 6 fatty acid အကြောင်းကိုကျွန်တော်ခုထပ်ပြောမှာဖြစ်ပါတယ် Omega 6 fatty acid ဟာအငင်းငယ်အငင်းပွားပွေလို့ရှိပါတယ်ကျွန်တော်တို့စားတဲ့အစားအသောက်တွေမှာ Omega 6 fatty acid ကိုစားပြီးတဲ့အကျိုးစားပုံများလာတဲ့အတွက်ကြောင့်ပဲဖြစ်ပါတယ် Omega 6 fatty acid တွေဟာခန္ဓာကိုယ်အတွက်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေပေမဲ့အဲတို့ကိုကျွန်တော်တို့ပမာဏအများပြားစားမိတဲ့အခါမှာရောင်ရမ်းမှုကိုပိုပြီးတော့ဖြစ်စေနိုင်လို့ပဲဖြစ်ပါတယ်။ရောင်ရမ်းမှုကိုစန့်ကျင်တဲ့ Omega 3 အစီပမာဏကိုအကြံပြန်စားတဲ့အခါမှာအနာကပြဿနာတော့မရှိပါဘူး။ဒါပေမဲ့ရောင်ရမ်းမှုဖြစ်စေတဲ့ဒီ Omega 6အစီ16ဆပိုစားတဲ့အခါမှာတော့ပြဿနာတွေပိုပြီးတော့ဖြစ်လာတာပဲဖြစ်ပါတယ်။အဲဒီပြဿနာတွေကတော့နှလုံးယောဂ၊စီဂျိုယောဂ၊အော်တိုအစ်မြူယောဂနဲ့ကင်ဆာပုံစံမျိုးတခြားရောင်ရမ်းမှုဆိုင်ရာအခြေအနေတွေပဲဖြစ်ပါတယ်။ကျွန်တော်တို့ဒီအစားအသောက်အကြံပြုချက်တွေအနေနဲ့ Omega 6နဲ့ Omega 3အစီအချိုးကိုချိန်ညှိပြီးတော့ကြာတော့မျှတစွာစားသုံးပေးဖို့လည်းလိုအပ်မှာပဲဖြစ်ပါတယ်။ Omega 6 fatty acid က Omega 3 fatty acid ထက်များလို့ညာနေဆိုလို့ရှိရင်လည်းမကောင်းပါဘူး။ Omega 6 fatty acid အမျိုးအစားတွေမှာတော့နော်ဒီ NA, AA, GNA, CNA ဆိုပြီးတော့ကြာတော့၄မျိုးရှိပါတယ်။အဲ့ဒီအားတွေကိုကျွန်တော်ဗျာနဲ့ရချင်နိုင်မလဲဆိုတော့ဒီအပင်ခြေကံစီတွေဖြစ်တဲ့ပြောင်းစီမြေပဲစီနေကြစီပေပီဇက်စီရနဲ့ရရှိနိုင်တယ်ဒီအခွန်မာသီးတွေအနေနဲ့ရတော့ချွေဖီုံစီနေကြစီတကြသီးတွေရနဲ့ရရှိနိုင်တယ်နောက်တစ်ခုကအသားဦးနဲ့နှုတ်ထပ်ပစ္စည်းတွေရနဲ့ရရှိနိုင်မှာပဲဖြစ်ပါတယ် Omega 6 fatty acid တွေမှာဖြစ်တဲ့ NA ကိုတော့နေကြစင်းနဲ့ပြောင်းစီရနဲ့ရရှိနိုင်ပါတယ် AA ကိုတော့ဦးအသားဒီစဘာကျွေးတဲ့ဖွင့်ညွကျွေးတဲ့တိရစ္ဆာန်တွေမှာမွေးမြူထားတဲ့မွေးမြူရင်းငါးတွေရနေလဲရရှိနိုင်မှာပဲဖြစ်ပါတယ်။ဂျန်နေကိုတော့ evening primrose တို့အတီမှာဖြစ်ပါတယ်။ကျွန်တော်တို့ဒီအမျိုးသမီးတွေညာကျင်ကြိုက်ခဲမှုနဲ့ပဲဖြစ်ဖြစ်ပေါ့နော်။နောက်သုံးတဲ့နေရာမှာသုံးတဲ့ evening primrose capsule တောင်လေးတွေပေါ့နော်။ဆန်နေကိုတော့မျက်စားတဲ့တိရစ္ဆာန်တွေရဲ့အသားနဲ့နှိုးရနေရရှိနိုင်မှာပဲဖြစ်ပါတယ်။ omega 6 fatty acid ရဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်။အခုအောက်ပါတိုင်းပဲဖြစ်ပါတယ်။ခုကအလုံးဆောင်ချက်တွေလဲကောင်းမှုစေတာပဲဖြစ်ပါတယ်ကျွန်တော်တို့ဇီဝပေရတဘောရဒီ lipid acid တွေဟာတခြားတပောင်းတွေကိုထုတ်လို့ရမှာအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်သူတို့ကခုကစနစ်ရဲ့ပုံမှန်ရောင်ရမ်းမှုဖြစ်စဉ်တွေကိုကာကွယ်မြှင့်တင်ရန်နဲ့ချိန်ညှိရန်အတွက်အလုပ်လုပ်ပေးတာဖြစ်ပါတယ်ဒီအဆင့်မြင့်ရောင်ယောဂအတွက်ဆိုလို့ရှိရင်တော့ omega 6 fatty acid ထဲမှာပါတဲ့ဂျန်တွေကအလုပ်လုပ်ပေးတာဖြစ်ပါတယ်
ပြည်ပအပြင်အိုမီဂါ6ဖက်တီအက်စစ်ပမာဏညပြလာတဲ့အခါမှာရောင်ရမ်းမှုတဘောတဘာဝရှိနေပေမဲ့အိုမီဂါ6ဖက်တီအက်စစ်ထဲမှာပါတဲ့ဂျီအန်အစသောက်တွေကတော့ရေရွမ်းထိုက်တဲ့အစ်ထက်လို့ခေါ်တဲ့အဆင့်မြင့်ရောင်ရမ်းခြင်းကိုချောချပေးနိုင်မှာပဲဖြစ်ပါတယ်။ကိုလေးကျင်စီမံခန့်ခွဲပွဲအတွက်ဆိုလို့ရှိရင်တော့စီအန်ရ လုံးဆောင်ပေးမှာဖြစ်ပါတယ်။အိုမီဂါ6ဖက်တီအက်စစ်မျိုးစားဝင်ဖြစ်တဲ့စီအန်တွေကိုဖြည့်ဆို့ခြင်းဖြင့်ဒီကျွန်တော်တို့ကိုလေးကျင်အနေနဲ့ကြားစီခြင်းနဲ့ကြားသားတူတဲ့ဒေါ်လာခြင်းတွေကိုကူညီပေးနိုင်မှာပဲဖြစ်ပါတယ်။စီအန်တွေကိုဘယ်ကနေရရှိနိုင်မလဲဆိုတော့နှွားသွေးစိတ်ပုံစံမျိုးမျက်စာမျက်စိမ်းစာတရိတ်ဆန်တွေရဲ့အသားနဲ့ညို့တွေရနေရရှိနိုင်မှာပဲဖြစ်ပါတယ်။အိုမီဂါ6
ကြစားသုံးမှုပဲလွားမှာဖြစ်ပါတယ်။ Omega 6ပမာဏက Omega 3ပမာဏထက်ပိုပြီးများနေမယ်ဆိုလို့ရှိရင်တော့ဒီမလွန်လန်းအပ်တဲ့ကျန်းမာပြဿနာတွေရှိလာနိုင်ပါသေးတယ်။ Omega 6 fatty acid အမျိုးအစားအနေနဲ့ NA, AA, GNA, CNA ဆိုပြီးတော့၄မျိုးရှိပါတယ်။ဒီကျွန်တော်ရရှိနိုင်မယ့်အစားအစာတွေကတော့ပြောင်းစီမြေပဲစီ၊နေကြာစီ၊အခွန်မာသီး၊အရွှေဖျုံစီ၊နေကြာစီ၊တိကျာသီးအသားဥရေနဲ့ညှို့ထွက်ပစ္စည်းရနဲ့ရချင်နိုင်မှာပဲဖြစ်ပါတယ်။ Omega 6ရဲ့ကောင်းကျိုးတွေကတော့ခုခံလုံဆောင်ချက်တွေမှာကောင်းမှုမယ်။ Omega 6မှာပါဝင်တဲ့ဂျင်နီကဆင်းမြောင်ရမ်းခြင်းကိုဖြောချနိုင်မယ်။ CN တွေကတော့ကိုယ်လေးချိန်စီမှာခံခွင့်ရမှာကူညီပေးနိုင်မယ်ဖြစ်ပါတယ်။နောက်ထပ်ပြောရမယ့်ချက်ကတော့ Omega 9 fatty acid အကြောင်းပဲဖြစ်ပါတယ်။ Omega 9 fatty acid ဟာ monounsaturated fat ဖြစ်ပြီးတော့ခန္ဓာကိုယ်ကသူ့ကိုတဘာဝအတိုင်းဖန်တီးပေးနိုင်ပါတယ်။ဒါပေမဲ့အစားအသောက်တွေကလည်းတဆင် Omega 9 ကိုထလောင်းစားသုံးခြင်းဖြင့်လည်းအကျိုးကျေးဇူးရှိနိုင်ပါတယ်။ Omega 9ရဲ့အဆီများထဲမှာအသုံးများဆုံးအစားအစာတစ်ခုကတော့ Olenic acid ပဲဖြစ်ပါတယ်။ဒီ Omega 9ကိုဘယ်ကနေရချင်နိုင်မလဲဆိုတော့တန်လွင်ဇီ၊မကာဒေမီးယားဇီ၊ထောဘတ်ဇီ၊ဗာရန်ဇီ၊တီဟိုဇင်းနဲ့တခြားသီးစတဲ့အခွန်အာသီးတွေကနေရရှိနိုင်မှာပဲဖြစ်ပါတယ်။ဒီတန်လွင်ဇီ၊မကာဒေမီးယားဇီနဲ့ထောဘတ်ဇီအားလုံးကတော့ကောင်းတဲ့အရင်းမြစ်တွေပဲဖြစ်ပါတယ်။ဒါပေမဲ့နှလုံးကျန်းမာရေးကိုအထူးကောင်းမွန်စေတာကတော့ဒီတန်လွင်ဇီပဲဖြစ်ပါတယ်တန်လွင်ဇီကနာမည်ကြီးဆုံးပဲဖြစ်ပါတယ်တန်လွင်ဇီလိုအိုမီဂါ9ကျွေးဝါးတဲ့အဆီတွေနဲ့ထောဘက်လို saturated fat တွေကိုအစားထိုးလိုက်တဲ့အခါမှာ cholesterol စားသွင်းမှုကိုလျှော့ချပြီးကောင်းတဲ့ cholesterol ကိုတိုးစေပြီးတော့မကောင်းတဲ့ cholesterol ကိုလျှော့ချစေနိုင်တာပဲဖြစ်ပါတယ်နောက်တစ်ခုကတန်လွင်ဇီစားသွင်းပေးခြင်းဖြင့်နှလုံးသွေးကြောကျန်းမာရေးကိုလည်းများစွာကောင်းမွန်စေတာပဲဖြစ်ပါတယ်နှလုံးရောဂါဖြစ်နိုင်ခြေကိုလည်းချော့ချပေးနိုင်မှာပဲဖြစ်ပါတယ်။ဒီမကောင်းတဲ့ cholesterol ကိုချော့ချတဲ့ကောင်းတဲ့ cholesterol ကိုတွန်းမြင့်တဲ့နောက်တစ်ခုကသဲပေါင်ခြင်းကိုချော့ချပေးတဲ့ insulin အာရုံခံနိုင်စွမ်းကိုလည်းတိုးတက်ကောင်းမွန်စေတာပဲဖြစ်ပါတယ်။အဲ့ဒီပြင်ရောင်ရမ်းမှုကိုလည်းချော့ချပေးနိုင်ပါသေးတယ်။ Omega 3 9ရဲ့တောက်သွမှုပဲဖြစ်ပါတယ်။ဒီအမျိုးသားကျန်းမာရေး institution ရဲ့အဆိုအရ Omega 3 fatty acid ကိုအမျိုးသမီးအနေနဲ့တစ်နှစ်လျင်1100မီလီဂရမ်အမျိုးသားအနေနဲ့1600မီလီဂရမ်တောက်သုံးသင့်တယ်လို့အကြံပြုထားတာဖြစ်ပါတယ်။မိမိရဲ့ခန္ဓာကိုယ်လိုအပ်ချက်ပုံမူတည်ပြီးတော့တောက်သုံးနိုင်ပါတယ်။ဖြစ်စစအနေနဲ့ကတော့တစ်နှစ်လျင်တစ်ကြိမ်၊နှစ်ကြိမ်ဒါမှမဟုတ်ဒီဆီယောင်ဝေညွှန်ကြားချက်အတိုင်းမိမိခန္ဓာကိုယ်ရဲ့လိုအပ်ချက်ပုံမူတည်ပြီးတော့တောက်သုံးနိုင်ပါတယ်။ Omega 3 9ရဲ့ဘယ်လိုဆိုးကျိုးတွေကဘာတွေရှိပါသေးသလဲ။ဒီကျွန်တော်တို့ Omega 3 9ရဲ့ဘယ်လိုဆိုးကျိုးအနေနဲ့ကျွန်တော်တို့ဒီခြားခြားပါးပါးဖြစ်တတ်ပါတယ်ဒီဝမ်းပြက်ခြင်းနဲ့ရရန်ခြင်းနဲ့အသေးစားပိုင်းနာခြင်းနဲ့ဖြစ်တတ်ပါတယ်။ဒီပြုံ့ဟန်ခြင်းနေထားတွေဖြစ်လာမယ်ဆိုပါကစိပမာနာကိုလျှော့ချပါ။လိုအပ်သလိုအသုံးပြုမှုကိုရပ်ဆိုင်ပါ။ဓမ္မတည့်မှုတွေတုံ့ပြန်မှုတွေဖြစ်လာမယ်ဆိုလို့ရှိရင်တော့ဒီဥပမာပြောပြမယ်ဆိုလို့ရှိရင်ရရန်နာတွေ၊ကြောင်ရမ်းခြင်းတွေ၊အဖုတွေလက္ခဏာတွေ၊အဖုအပိတ်တွေထွက်လာတဲ့လက္ခဏာတွေဖြစ်လာမယ်ဆိုလို့ရှိရင်တော့ဒီတောက်သွမှုကိုရပ်တန့်ပြီးရောကြတော့ဆရာဝန်ထံပြသပါလို့အကြံပေးခြင်းပါတယ်။Omega 3 9ဟာခန္ဓာကိုယ်အတွက်အရေးကြီးပါတယ်။တပတ်လျင်အဆီများတဲ့ငါအနည်းဆုံးနှစ်ပိုင်းစားခြင်းနဲ့ဟင်းချက်မယ်ဆိုလို့ရှိရင်တန်လွင်ဇီအသုံးပြုတာကပိုပြီးကောင်းမွန်စေတာပဲဖြစ်ပါတယ်။ကျွန်တော်တို့ထပ်ခါတလေလေးကြော်ထားတဲ့ဟင်းသင်းရွက်စီတွေကနေတန့်စင်ပြီးဟင်းသင်းရွက်စီတွေမှာချက်ပြုတ်ထားတဲ့တခြားဟင်းသင်းရွက်စီတွေနဲ့အကျော်များစားသုံးမှုကိုကန့်သတ်ခြင်းဖြင့် Omega 6အလွန်ကျွံစားသုံးမှုကိုကန့်သတ်ရန်ကြိုးစားပါအစားအစာမှာ Omega 3အလုံးလုံးမရရှိတဲ့သူတွေအနေနဲ့ပေါင်းစပ် Omega 3 9ဖြည့်စွက်စာရိုက်ထက်စားလို့ရှိရင် Omega 3ဖြည့်စွက်စာကပိုပြီးအကျိုးကျေးဇူးတွေရရှိနိုင်မှာပဲဖြစ်ပါတယ်။အခုပြောပြတဲ့ Omega 3 9နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုနားထောင်ပြီးရောကြတော့ကျွန်မရဲ့အကျိုးကျေးဇူးတစ်စုံတရာရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ကျွန်မရဲ့ဘူးတုဒတစ်စုံတရာရရှိခဲ့မယ်ဆိုလို့ရှိရင်လည်းအတိုင်းထက်လွန်ဝန်းသာပြီးဖြစ်မှာပဲဖြစ်ပါတယ်။
ကျမ၏ဘုဒ္ဓတရားတွေတို့ပွားပြီးစိတ်ချမ်းသာခြင်း၊ကိုယ်၏ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။